ဒီရှိကကဟောင်ကောရ၆၄ခုနှစ်ကနေဟောင်ကောရ၈၅ခုနှစ်အတွင်းဆရာနာရှင်စနစ်ရဲ့ကျမ်းကျုံမှုတင်ရှားနေစေဖြစ်တဲ့လက်ထက်အမေရိကဒေသကအကြီးဆုံးနိုင်ငံအတွက်တင်ဂီတအရာရောလက်တွေ့အရာရောအသုံးဝင်ပါတယ်စစ်တပ်ကိုထိန်းချုပ်ခွင့်ပေးလိုက်ရင်မူရစီဝါရောင်းဝယ်ဖောက်ကားသူတွေရဲ့ကျန်းဖက်မှုကိုချက်ချင်းရှော့ချနိုင်ပေမဲ့အကြီးစားလက်နက်ကိုင်စစ်ဗျူဟာကိုအသုံးချလို့ စိုးရိမ်ကြောင်ရွံ့မှုတွေကိုလည်းဖြစ်စီပါတယ်အထက်လွှတ်တော်ကနေအတီးပြုမယ်လို့ခမန်းထားတဲ့ဒီဂရီအမိန့်ကိုခွင့်ပြုလက်မှတ်ထိုးပေးခဲ့သူကတော့သမရမီရှဲတန်ပါပဲဖြစ်ပါတယ်ဗီဒီယိုကရဲတပ်ဖွဲ့ကိုစစ်တပ်ကအကူအညီပေးခဲ့ဘူးတော့ကလုံခြုံရေးတာဝန်အားလုံးကိုအများပြည်သူတို့စီမှာပဲအနံ့ဖို့မိန့်ချခဲ့တာဖြစ်ပြီးဒီကြားဝင်စစ်ဖက်မှုကကြီးမားတဲ့ခြေလှမ်းဖြစ်သတ်မှတ
ွဲတွေကိုတက်မတော်ရဲနဲ့ပြည်သူရဲတွေနဲ့တင်တားဆီးသွားနိုင်မှာမဟုတ်ပါဘူး။ဘာဖြစ်လို့လဲဆိုတော့အဲ့ဒီမှာပြေးထန်တဲ့လက်နက်ကင်တပ်ဖွဲ့တွေပါဝင်နေလို့ပါပဲ။O crime organizado. ရဲတပ်ဖွဲ့နဲ့စစ်စင်ရေးလုပ်နေချိန်မှာစစ်သားတွေကပြစ်မှုကျူးလွန်ခဲ့ရင်လေပြည်သူပြည်ယုံဘက်ကအမှုဖွင့်စစ်ဆေးသွားမှာမဟုတ်ပါဘူး။ဘရာဇီးသမ္မတကိုဖောက်ခံသူတွေခုကနန်းလောက်ပဲကျန်တော့တဲ့အခါမှာဒီရွှေကတ်ကိုလုတ်ခဲ့တာဖြစ်ပြီးသူ့ရဲ့အငိမ့်စားလာစာကိုပြုပြင်ဖို့ကြိုးပမ်းမှုကလည်းခဲလေသမျှတဲ့ကျနေတယ်လို့ဖြစ်နေပါပြီ။သူ့ရဲ့ဆုံးဖြတ်ချက်ကသူရင်ဆိုင်နေရတဲ့နိုင်ငံရေးအချက်အသေးကနေအာရုံလွှဲပစ်လိုက်တယ်လို့လေလာဆန်းစစ်သူတွေနဲ့ဥပဒေပြည့်ရေးသမားတွေကတုံ့တက်ကြပါလေ။အငိမ့်စားလာစာပြုပြင်ဖို့လွတ်တော်မှာမဲကောက်ခံခြင်းဟာအ ਨੇ ဆုံးတစ်ပတ်လောက်နောက်ဆုတ်သွားဖို့ရှိတယ်လို့အောက်လွတ်တော်ကိုယ်စားလှယ်အဖွဲ့ပြောရေးဆိုခွင့်ရှိသူရော်ဒီဂိုမာယာကဘရာဇီးလျားခြေစိုက်သတင်းထောက်ကိုပြောခဲ့ပါတယ်။ဗီယိုမျိုးဟာရုံးကန်နေရတဲ့စရာကိုလက်မခံသူတွေအနေငယ်ရှိနေပါသေးတယ်။ဂျန်ရယ်ဝေါ်တာဆိုးဇာဘရာဂာနက်เออมาရီယိုဒီဂျနီရိုတမျိုးလုံးဤဘာကအစုအဖွဲ့ဒုစရိုက်မှုတွေနဲ့ကြီးစိုးနေပြီဒါကတနိုင်ငံလုံးကိုကူးစက်ပြန့်ပွားနေတဲ့ယောဂါလိုပဲကျွန်တော်တို့ပြည်သူတွေရဲ့ငြိမ်းချမ်းရေးကိုချိမ့်ချောက်နေတယ်ဒါကြောင့်ကျွန်တော်တို့ဂျာဝင်ထိန်းချုပ်ဖို့ဆုံးဖြတ်ပြီးရီယိုဒီဂျနီရိုမျိုးကအများပြည်သူလုံခြုံရေးအတွက်ဖက်ဒရယ်ကဒီဂရီမိတ်နဲ့ဂျာဝင်ဖြည့်ရှင်းတာပါအင်တာဗင်ရှင်ဖက်ဒရယ်လုံခြုံရေးစီမံကိန်းဟာဒေသခံပြည်သူတွေနဲ့နိုင်ငံခြားခီးသွားတွေကိုကာနီဗယ်ခန်းနာတွေမှာလုံခြုံမှုမပေးနိုင်ခဲ့သလိုဗီယိုရဲတပ်ဖွဲ့ကမြို့အတွင်းကမူရစ်စေဝါရောင်းဝယ်ဖောက်ကားသူတွေကြားဖြစ်ပွားနေတဲ့တိုက်ပွဲတွေကိုမထိန်းနိုင်တော့ဘူးလို့ရီယိုမြို့တော်ဝန်လွစ်ဖာနန်ဒိုပီဇာကပြီးခဲ့တဲ့ဗုဒ္ဓဟူးနေ့ကဝန်ခံခဲ့တာပါရီယိုမြို့ရဲ့အနုကျန်းစီမှုလက်နက်ကင်လူရမှုနဲ့စိတ်တိုက်ပစ်ခတ်မှုစတဲ့အကြမ်းဖက်မှုပေါင်းများစွာဖြစ်ပွားခဲ့တဲ့ကာလအတွင်းကဘာကျော်ဖြစ်ရအဖြစ်ရိုက်ခတ်ခဲ့ပါတယ်ပြီးခဲ့တဲ့တောက်ချာနေ့ကဂျာဝင်ထိမ့်သိမ့်မှုကြောင့်ပြည်သူ့လုံခြုံရေးဝန်ကြီးရောဘတ်တူဆာကတာဝန်ကနေဖိတ်ပေးလိုက်ရချိန်မှာတမကရီယိုမျိုးရဲ့အနာဂတ်လုံခြုံရေးစီမံကိန်းကိုစနေနေ့မှာဆွေးနွေးဖို့ရထားလိုက်တာပါတမရတမဟာဘူဂျိုဝေတာဆူဇာဘာရာဂါနက်တူကိုဂျောင်းဝင်ထိမ့်သိမ့်မှုမှာဥဆောင်ဖို့တာဝန်ခံအပ်ခဲ့တာပါဘာရာဂါနက်တူကတော့2016ခုနှစ်မှာကျင်းပခဲ့တဲ့အိုလံပစ်အားကစားပွဲမှာစစ်မှုထမ်း5000ကိုကြီးကြပ်ကူခဲ့ပြီးလုံခြုံရေးဘိုင်းကိုတာဝန်ယူခဲ့ဖူးသူတစ်ယောက်ဖြစ်ပါတယ်